ဒိဗေကတော့တော်တော်များများတော့မိုက်တယ်လို့ပြောတာဒီကမှာကြားတာပေါ့နော်ပြန်ကြားရရဆိုတော်တော်များမိုက်တယ်မိုက်တယ်ဆိုတော့လည်းမဆိုးပါဘူးကျွန်တော်ပြောနည်းနည်းထိမ့်သိမ့်နေဗျထိမ့်နေတာအဲ့ဒါကြီးကစီးကွက်တွေပေါ့ဘာဆိုတော့အဲဒီကမှာအခုကလာပြီးတော့ရရပြန်ကျင်ညာပါပဲကျွန်တော်ထိမ့်သိမ့်နေပုံစံပေါ့ကျွန်ညာပြီးမယ်ကျွန်ညာပြီးမှာပေါ့အဲ့လိုရိုက်မှာပေါ့ဒီကလုပ်ငန်းဝင်ဝင်နေဆိုအာ
ကျွန်တော်ပြောလို့လန်တရေလို့ခုနလူကြီးတွေမြင်တဲ့အမြင်ရှိပြီးသားဆိုအဲ့ဒီပုံမှာတော့အေးဆေးပါပဲကိုရီးယားဒါကြီးကဟိုဘိုင်းပြောခံနေရရင်ဟာကြီးကကိုရီးယားနေသားကကြာနေအဲ့ပုံမှာတော့ဘာမှခံစားရမှာမရှိဘူးအဲ့လောက်ကြီးတော့မဟုတ်ဟုတ်ပါဘာလို့လဲဆိုတော့ဟိုကျွန်တော်ကအဲ့လိုမျိုးကြီးကျွန်တော်အရင်ဝါနာပါကျွန်တော်ဒီအမေရိကန်စင်တာမှာကျွန်တော်လုပ်ထဲဟိုကကျွန်တော်အဲ့လိုမသိစိတ်ကြရ
ไอ้อ่ะกูบ้านปုံစံกูบ้านဟန်นี่ရှိပြီဒါကျွန်တော်ဟိုကျွန်တော်မွန်မမဟုတ်ပါဘူးဘေးအားမဆိုကျွန်တော်ကအရင်တဘောကြတယ်ခုနပြောလို့ဒီအနောက်တိုင်းပုံစံနေထက်ဆိုင်အဲတိုင်းသားဆိုတဲ့မှုကအဲ့လေးလို့မြေကိုယ်တိုင်ကလည်းဖြစ်နေလို့လားတော့မသိဘူးတဲ့ပြီးတော့စကလုံးတွေအားစာကျွန်တော်တို့အရသာရှိပြောရတာဟိုနားထောင်ရတာဟိုနော်တကယ်ဟိုအဲ့အရောမဟုတ်အိမ်အောင်ရှိခဲ့ဖို့ကမလွယ်ဘူးလေဒုက္
ကျွန်တော်ပြောရင်တော့ကျွန်တော်ကျွန်တော့်စိုးလိုပရောဂျက်တက်တက်ရှိတာအဲ့ဒီထဲမှာတော့ကျွန်တော်အကုန်လုံးနဲ့ထည့်ပြီးလုပ်ပြမှာပါဟိုကျွန်တော်အစ်စတန့်တော့မယ်တဲ့ဒီတန်သွားမှာပါဟိုခုနကပြောအီးယာလေးအကြိုက်တယ်လို့ချူလိုက်ကြိုက်တယ်ဆိုရင်တော့ကျွန်တော်ရေးနိုင်သလားပေါ့နော်ကျွန်တော်လည်းဟိုစွမ်းသလောက်လေးကျွန်တော်ရေးထားဆိုလိုအေဗန်လေးတော့ရှိပါတယ်။
ဖုန်တင်ပြပြတဲ့ကျမ်းမိုက်ယူဆိုင်ပါဗောဒီအရှင်အရှင်အဲ့နမလားမသိဘူးနမေကြီးနေတည်းမှာဟိုဘာဆိုခုဖြင့်တောင်းရလိမ့်မယ်ဗောဟိုပြီးပတ်ဆိုင်ရန်ကုန်တယ်တခုခုပါတည်းမှာအဲ့တော့ဟိုနည်းကျမ်းမိုက်ယူဆိုင်ဗောဒီကျွန်တော်ရွေးချယ်ထားတဲ့ဂီတကိုကျွန်တော်ဘယ်လိုဆက်ရှောင်မလဲဆိုတော့တေးရင်တိုင်းဗောအဲ့လိုပြောလိုက်လေအာဒီကောင်အာဒီကောင်လုတ်ပြီးဆရာကြီးကိုအကြီးကြီးပြောတယ
ကိုလုံးနိုင်သမျှကိုခေါင်းထဲမှာရှိရဲ့ကိုယ့်ရဲ့ကိုထင်တဲ့အရာတွေအားလုံးကိုတတ်မှတ်တဲ့စကလုံးတွေကိုပျော်ရွှင်တဲ့ကိုယ့်ရဲ့ရင်ထဲကလာတဲ့စကလုံးတွေကိုကျွန်တော်တို့ကတချင်းပြန်ပြီးတာဆိုတော့အဲ့ဒီဘက်ကိုပဲကျွန်တော်အားကိုစိုက်မှာပါဟုတ်